အားလုံးပဲမင်္ဂလာပါဒီ chainId ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါလေအတူတကွာဝိပုကိုးကွင်လေးရရှိတဲ့အခါမှာကြီးမြတ်ဆုံးလင်တော်မူသောဘုရားရဲ့နှုတ်ကပတ်တော်ကိုဝေ먀ကွင်ရတဲ့အတွက်လည်းဘုရားရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါလေအခွင့်ပေးခဲ့တဲ့အတင်းတော်ရဲ့တည်ုပ်ဆာနဲ့တကွာအတူတကွာဝိပုကိုးကွင်လေးရရှိတဲ့ယုံကြည်သူဓမ္မမိတ်ဆွေတယောက်စီတိုင်းလည်းအမှုဖြင့်ကျေးဇူးတင်ရှိကြအောင်အູ້စွာပေါ်ပြလိုပါလေဒီနေ့တော့ ချစ်တော动动်ဓမ္မမိတ်ဆွေမျ不不ားကိုဘာကောင်းစင်လေးနဲ့ခွန်အားပေးတိုက်တွန်းနှိုးဆော်ခြင်းတည်းဆိုလို့ရှိရင်အကောင်းဆုံးရွေးချယ်မှုဆိုရဲကောင်းစင်လေးနဲ့ချစ်တော်ဓမ္မမိတ်ဆွေများကိုခွန်အားပေးဝင်မြတ်ခြင်းအကောင်းဆုံးရွေးချယ်မှုဆိုရဲကောင်းစင်လေးနဲ့ခွန်အားပေးဝင်မြတ်ကြပါလာရှေးဥသွားနှုတ်ကပတ်တော်ကိုဘုရားရဲ့လက်ဝဲသို့သက်က္ကရာအံ့မြတ်မှုချစ်ချင်းမြစ်တာလို့ရှိရင်ဘာမြတ်စွာတော်ဘရားတိခိ နကပတ်တော်အားကိုလိုရှင်ပြားဤလက်ဝေသို့ဆက်ကအနဲ့မာဤတန်신သောဝိညာဉ်တော်ဖရားကြွဆင်းလေအဆအမှအဆုံးတိုင်အောင်လမ်းပြပို့ဆောင်တော်မူပါမည်ကြောင်းကယ်တင်ရှင်သခင်ယေရှုဖရားဤညတ်တော်နာမကိုအပီပြုလေအလွန်ယိုကျိုးစွာဖြင့်စူတောင်းဆက်ကအတနာခံအပ်ပါသည်ဖာမြစ်ဖရားကျွန်တော်တို့လောကမှာညက်တီရှင်တန်တဲ့ခါမှာကျွန်တော်တို့အားလုံးမှန်ကန်စွာရွေးချယ်ပြီးတော့ ရက်ဒီရှင်သာတတ်ဖို့လည်းအင်မတအရေးကြီးပါလေကျွန်တော်တို့နှုတ်ကပတ်တော်ကိုလေ့လာကြည့်တဲ့အခါဉာဏ်ပညာအရာမှာအင်မတမထူးချွန်ထက်မြက်ပြီးတော့လောကကြီးထဲမှာပညာအရှိဆုံးလို့ကျွန်တော်တို့သတ်မှတ်ခြင်းခံရတဲ့ဆောလမွန်မင်းကြီးရဲ့အကြောင်းကိုပြန်ပြီးတော့စဉ်းစားကြည့်တဲ့အခါဆောလမွန်မင်းကြီးကဘဝမှာသူဟာမှန်ကန်စွာရွေးချယ်ပြီးတော့ရက်ဒီရှင်သာနိုင်ခဲ့တယ်ရယ်ဆိုတာကျွန်တော်တို့လေ့လာသိရှိရပါ သူသည်ဘုရားသခင်စီမှာစူတောင်းတဲ့ခါမှာအင်မတန်များပြားလာတဲ့ဘုရားရဲ့လူမျိုးတော်ဖြစ်တဲ့ဣတရေလမျိုးတွေကိုမှန်မှန်ကန်ကန်တရားစီရင်နိုင်ဖို့ရအတွက်လိုအပ်တဲ့ဉာဏ်ပညာကိုတောင်းခံခဲ့거든요တောင်းခံခဲ့တဲ့အတိုင်းပဲကျွန်တော်တို့ဘုရားသခင်ကဆိုလမုန်ညီကြီးကိုတောင်းခံခဲ့တဲ့ပညာကိုပေးခဲ့တယ်ဆိုတော့ကျွန်တော်တို့နားလဲသိရှိရပါဘူးတောက်တန်ဆရာကလည်းဘာကိုပေါ်ပြလဲဆိုလို့ จ้างสาลาดีกปัญญาดีอแหม็ดซงก็อยากอีปัญญากูซี้ปูจะเหรอตบตันจังขั้นนี้เล็งไงคนนี慢慢感感่มานะเราดีไตม์นี้เราพวกเอ่อนึกกระปัดตัวก็ขอปัดทหารเราช่วยชี้อ่ะมาอะแล้วช่อเหลมหมูมินี้เยยวยเฉิญหมู่อ่ะตูใต้บีอุชุมินท์ลุเตะคามาเตียาสื่อใหญหน่อยอย่างด้วยมั่นมั่นกังๆตี่เมียนหน่อยอย่างด้วยเตียาทะคินซีมาญาณปัญญากูต่องไกตอเลยเป้พญาทะคินอ่ะ သို့ကျေဝချမ်းသာမှုဘုံတည်းည်နဲ့အာနာတေကိုလေပြေခဲ့တယ်ဆိုတာကျွန်တော်တို့နားလေသိရှိရပါဘူးအားကြောင့်မလို့လောကမှာရက်တည်ရှင်သန်တဲ့ခါမှာခရီးသခင်ကိုတည်ကျွမ်းခြင်းပညာနဲ့အဲလောကကိုအကောင်အโซစီမံခန့်ခွဲနိုင်ဖို့ရအတွက်ကျွန်တော်တို့အတွက်ပညာလိုအပ်တယ်ဆိုတာကျွန်တော်တို့နားလေသိရှိရပါလေရှင်ရာကုတ်ဩဝါဒစာကိုလေ့လာတာကြီးတဲ့ခါဘာလို့တွေ့ရလဲဆိုတော့ရှင်ရာကုတ်ဩဝါဒစာအခန်းကြီး1 ဉာဏ်ကိုဩရတာအခန်းကြီး1အငေငါ့ကိုကြည့်တဲ့ခါမှာတင်တို့ပြီးတဆုံတယောက်သောသူဒီပညာကိုလိုလ يه ကဲရဲ့ပြစ်တင်ခြင်းကိုပြုတော့မမှုဘဲခတ်သိမ်းသောသူတို့အာစေဒနာစိတ်ကြီးပေးဒနာတော့ဟူသောဖရာတကီကိုတောင်းစီတောင်းလည်ရလေတယ်ကျွန်တော်တို့အဲထဲမှာတဆုံတဦးကပညာကိုလိုချင်နေဆိုလို့ရှိရင်ကဲရဲ့ပြစ်တင်ခြင်းအမှုကိုမပြုဘဲနေ ကတိသောသူတို့ကိုစေတနာဆိုင်တဲ့ပေးဒနာတော်မူတဲ့ဘုရားသခင်ကြီးဘုရားသခင်ထံမှာတောင်းစီတဲ့တောင်းလိုက်ရလိမ့်မယ်။ရှင်ယာကုတ်ဩဝါဒစာအစွာခရစ်နှစ်48ခုနှစ်ဝင်းကျင်မှာရေဒုစလင်မျိုးဟာနေပြီးတော့ရှင်ယာကုတ်ကရေးလာပြသခဲ့တဲ့ဩဝါဒစာတော်မှာဖြစ်ပါလေ။យុဒយងជីလူများထံပို့ပေးခဲ့တဲ့សារပဲဖြစ်ပါလေ။យងជីချင်းအဖျိ အတတ်တာမှာအတက်ရှင်နေထိုင်မှုဉာဏ်အတွက်ခွန်အားပေးထားတဲ့စာတော်ဖြစ်ပါလေ။ရှင်ရကုတ်ဩဘာသာအခန်းကြီးတစ်အငယ်၅မှာပညာကိုလိုချင်လို့ရှင့်တဲ့ဘုရားသခင်ကြီးတောင်းစီထက်သိန်းသောသူတို့ကိုစေတနာစိတ်နဲ့ပြုတော်မူသောဘုရားသခင်ကပေးလိုက်တယ်။အငယ်၆မှာတော့တို့သာတွင်တွေးတော်ခြင်းမရှိဘဲယုံကြည်သောစိတ်နဲ့တောင်းအပ်၏။တွေးတော်ခြင်းရှိသောသူတွေကလေခက်၍လှုပ်ရှားတတ်သော train တပုန်နေတူရေကျွန်တော်တို့နှလုံးသွင်းဆင်ကျင်မှုပဲဖြစ်ပါတယ်မိမိလိုချင်တဲ့အရာကိုမိမိလိုချင်တဲ့ပညာကိုပရယသခင်ကြီးမှာတောင်းလျှောက်တဲ့အခါမှာတော့ကျွန်တော်တို့ဟာတွေးတော်ချင်းမရှိဘဲနဲ့ယုံကြည်တဲ့စိတ်နဲ့တောင်းခံဖြစ်ပါတယ်အဲဒီကိုတောင်းခံမှာဆိုလို့ရှိရင်ပရယသခင်ကပေးလိုက်မြဲခတ်သိန်းသောသူတို့ကိုပေးလိုက်မြဲလို့ကောပြထားတင်မြန်ဖြစ်ပါတယ်အမှန်တော့အဲကျွန်တော်တို့ရှင်ညာကုတ်ကောပြချက်ကကျွန်တော်တို့အားလုံး ယုံကြည်ခြင်းရှိပြီးတော့လောကမှာယုံကြည်ခြင်းပေါ်မှာယက်တည်ပြီးတော့ပို့လိုချင်တဲ့အရာတွေတောင်းခံလို့ရတဲ့ရှင်ရကုတ်ကအီဩဝါဒါစာကူဧသာကိခြင်းဖြစ်ပါလားရှောလမုန်မင်းကြီးကလည်းယုံယုံကြည်ကြည်နဲ့ဣမြလောက်များပြားတဲ့ပို့တော့ရဲ့လူတွေတရားစီရင်မှုအုပ်ချုပ်ပုံရအတွက်လိုအပ်တဲ့ပညာကိုပဲကျွန်တော်တို့တောင်းခံတဲ့အခါမှာဘုရားသခင်ကပေးခဲ့တယ်ဆိုတာကျွန်တော်တို့နားလို့သိရှိရပါလေအားလုံးလေးသိရှိပြီးဖြစ်ပါလေကျွန်တော်တို့အားလုံးလောကမှာ အမြဲတမ်းနေ့တိုင်းကျွန်တော်တို့ရွေးချယ်နေရတဲ့လူသားတွေဖြစ်တယ်ဆိုတာကိုလည်းကျွန်တော်သတိပြုနေပါလေ။လောကအဆူတွေအများကြီးရှိပါလေ။လောကအဆူတွေကိုကျွန်တော်ပြန်စမ်းသပ်ကြည့်တဲ့အခါမှာသင်ရှားတဲ့လောကအဆူတွေကဘာလဲဆိုလို့ရှိရင်မင်းတို့ငါတို့ဟာဤလောကကြီးမှာတပဝရပဲနေရတဲ့လူတွေဖြစ်တယ်။ဒါကြောင့်အချိန်များများမရှိဘူး။ရှိတဲ့အချိန်လေးမှာပျော်ပျော်ပါးပါးပျော်ပျော်ရွှင်ရွှင်ပျော်ရွှင်ရင်းနေနေတာလေ။ โยบ้าจีนนี่แด่จิကျွန်တော်အချိန်ဖြုံးကြသူဆိုပြီးတော့လောကအဆူတွေရာရှိပါတယ်အဲဒီအဆူတွေနှောက်ကိုလိုက်သွားလို့ရှိရင်တော့ကျွန်တော်တို့အားလုံးဟာနှုတ်ကပတ်တော်နဲ့ကင်းကွာသွားမှာဖြစ်ပါလေဖယားသခင်ကတော့ဘဝကပြီးလို့ရှိရင်သာဝရအသက်ရှိတယ်ဆိုတာကိုလေးလေးနက်နက်ပေါ်ပြပါလေဤဘဝမှာပြုမှုဆောင်ရွက်သမျှဒီကျွန်တို့ရဲ့သာဝရလမ်းဆုံးတိုင်အောင်တည်ရောက်မှုရှိတယ်ဆိုတဲ့နှုတ်ကပတ်တော်ထဲမှာရည်တည်အသက်ရှင်ဖို့ဖယားကကျွန်တော်တို့ကိုတုံသင်ပါလေ လောကအဆူကတော့မင်妈妈းကေ婆婆婆ာင်းတဲ့ချီလောက်ပါမင်းအတွက်အချ婆婆ိုးရှိမြတဲ့ချီလောက်ပါမင်းအောင်မြင်မှုအတွက်လောက်ပါဘာအုံမစိစဲပါနဲ့ဖရာသခင်ကတော့ဘာအုံဖို့ပြလေဆိုလို့ရှိရင်ဇာတိပဂရိအတိုင်းအသက်ရှင်လို့ရှိရင်တရားလိမ့်မယ်ယောမအောဝါရစာအကန့်ကြီးရှစ်ငွေ73ပါဒီလိုပဲပေါ်ပြထားပါဒါကြောင့်ဒီလိုနေ့စီနေ့တိုင်းအမြဲတမ်းရွေးချယ်ပြီးတော့ကျွန်တော်တို့ဆုံးဖြတ်ချက်ချနိုင်ရပါတယ်နှုတ်ကပတ်တော်ကပေါ်ပြတဲ့အရာတွေကိုရွေးချယ်ပြီးလို့လိုအပ်ပါ လောကအဆူတွေကိုရွေးချယ်ပြီးလောကတဲမှာလောကီဆန်းဆန်းအသက်ရှင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဟာစာတန်ရဲ့အုပ်စုကြီးအောက်မှာရှိလက်เนาะကျွန်တော်တို့လောကီသားတွေဖြစ်သွားဖြစ်သွားလိမ့်မယ်ဆိုတာကိုအထူးအပင်တတိချက်စင်ပါတယ်။ခမာဦးချန်းကိုပြန်ကြီးတဲ့အခါမှာအာတန်နဲ့အေဝါရဲ့ရွေးချယ်မှားပြီးတော့စာတန်ရဲ့ဖျားယောင်းတွေးဆမှုဖျားယောင်းတွေးဆမှုနောက်ကိုလိုက်သွားတယ်ဆိုတာပြင်လို့သင်ရှားဆိုတာကျွန်တော်တွေ့ရပါတယ်။ အဲ့ဒီအပင်ကအသီးကိုမိမှုစားလို့ရှိရင်မိင်းတို့ဟာဖရဲတက္ခိနိဒူဖရဲတွေဖြစ်လာနိုင်တယ်ဆိုလ ᱮ ဖြာယောင်းတွဲဆောင်ခြင်းကျွန်တော်တို့ခံရရပါတယ်အဲ့ဒီဖြာယောင်းတွဲဆောင်ခြင်းကိုခံရရအတွက်စာတန်ရဲ့အုပ်ချုပ်သူအောက်ကိုသူတို့ဇနီးမောင်နှမတွေဆိုငုပ်ပါတယ်ဆိုတာကျွန်တော်တို့နားလည်သိရှိကိုလိုအပ်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်စာတန်ရဲ့တွဲဆောင်မှုเนี่ยဖရဲတက္ခိရဲ့မိမားခြင်းကိုကိုရွေးချယ်တဲ့ခါတော့စာတန်ရဲ့တွဲဆောင်မှုကိုရွေးချယ်ခဲ့တဲ့အတွက် ဘိနာသခင်ရဲ့မိမာကျင့်ကိုမနာခံမဲနဲ့နှိမ့်လူရှုခဲ့တဲ့အတွက်သူတို့ပြုခဲ့သောအမှုတွေဒီနေ့ကျွန်တော်တို့လူသားအလုံး၄င်းတရားကိုယဆိုင်ပြရပါမယ်။တိုးတော်လည်းပဲရှောင်းမုံမင်းကြီးဟာသူ့ရဲ့တိုင်းပြည်မှာရှိတဲ့လူတွေကိုအုပ်ချုပ်ဖို့ဘုရားသခင်ကဉာဏ်ပညာတောက်ခံခဲ့တဲ့ကြေကကျွန်တော်တို့ဒီလည်းပဲဘုရားသခင်ကိုတည်ကျွမ်းခြင်းပြင်လာ။ဒီနေ့နောက်တနေ့ပုံပုံမြင့်ပါပြီးတော့ထာဝရရှင်နန်ကြီးနဲ့ဆက်ဆိုင်တဲ့ တခင်ယေရှုဘုရားကိုနဲ့နဲ့ဆိုင်ဆိုင်ယုံကြည်တတ်ဝင်လို့တခင်ယေရှုဘုရားရဲ့စုံစုံမမှုအောင်မှာတခင်ယေရှုဘုရားရဲ့ဖျောက်မချင်တရတဲ့တည်ကြည်စွာရှောက်လန်းဖြတ်သန်းမယ်ဆိုလို့ရှိရင်ရောကျွန်တော်တို့အားလုံးဒီခန္ဓာကိုယ်ဟာအပြစ်တရားရဲ့အရာမှာအတိဖြစ်တော်လဲကဝိညာဉ်ဒီခ릿တော်အပြစ်ရှင်သန်ခြင်းအခွင့်ကိုရရှိတယ်ဘုရားရဲ့တရားပြလာပြီဖြစ်တယ်ဆိုတော့ကျွန်တော်တို့နားလေတိရှိ ရမှာဖြစ်ပါလေနားလေတည့်ရှိတဲ့အတိုင်းယုံကြည်သက်ဝင်တဲ့အတိုင်းကျွန်တော်တို့ဘုရားရဲ့တောက်ကပတ်တော်တွေမှာအသက်ရှင်ဖို့ပဲဖြစ်ပါလေဒါကြောင့်နေ့ရှင်နဲ့ညလောကအဆူနဲ့သာဒံဥဆောင်နဲ့လောကရဲ့အဆူတွေနောက်ကိုမလိုက်မိဘူးကျွန်တော်တို့တတိချက်ပြီးတော့ကျွန်တော်ရက်ဒီအသက်ရှင်ရမှာဖြစ်ပါလေသာဒီပဂရိနဲ့အသက်မရှင်ပဲ ਨੇ ဝိညာဉ်ပဂရိနဲ့ကျွန်တော်တို့အသက်ရှင်မှုဖြစ်ပါလေသခင်ယေရှုကိုပဟိုပြုပြီးတော့သူ့ရဲ့ဖြောက်မှခြင်းတရားထဲမှာသူ့ရဲ့ဝိညာဉ်တော်တိဟုသော တန်ဆင်းသောဝီနီတော်ရဲ့လမ်三三းပြခြင်း၊ကိုယ်ဆောင်ခြင်းအုပ်ဆိုးခြင်းကိုကျွန်တော်တို့အပြည့်အဝခံယူရမှာဖြစ်ပါတယ်။ခြေတော်ဓမ္မမိတ်ဆွေများနှိမ့်ရှင်နဲ့အမျှရွေးချယ်တဲ့အခါမှာနှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့အရာကိုပဲရွေးချယ်ဖို့ရံအတွက်နည်းနည်းအရာထားတဲ့အချိန်မှာစာစုတောင်းခြင်းနဲ့ဘဝအပ်သက်တာလျှောက်လှမ်းရမှာဖြစ်ပါတယ်။တဏိတရတ္တိရှင်တန်ပြီးတော့တဏ္ဍာကအိဆေအနာယူတဲ့အခါမှာလေစုတောင်းခြင်းနဲ့ကျွန်တော်တို့အိဆေအနာယူပြီးတော့ ကျွန်တော်တို့ရဲ့ခန္ဓာနဲ့စိတ်ဝိညာဉ်၊ဘုရားရဲ့လက်ဝဲဆက်ကအနားကြီးကျွန်တော်တို့နေ့စဉ်နဲ့မျှနှုတ်ကပတ်တော်ထဲမှာတိကြီးစွာရှောက်လန်းဖတ်သမ်းမှုပဲဖြစ်ပါတယ်။လောကီဖြာယောင်းတွေးဆောင်မှုတွေကိုအတိချက်ပြီးတော့ကျွန်တော်တို့ရှောင်ရှားရမှာဖြစ်ပါလေ။တမန်တော်ကြီးရှင်ပေါလုကတော့ဖိလိပ္ပိမြို့မှာရှိတဲ့အသိဉာဏ်အသိဉာဏ်သားတွေကိုဘာကိုပျက်လေဆိုလို့ရှိရင်တခင်ယေရှုအဖေခတ်သိမ်းသောအရာတွေကိုတတ်ဆွမ်းနိုင်တယ်။အစ်မတကျွန်တော်တို့အရေးကြီးပါတယ်။ အကယ်၍ကျွန်တော်တို့သခင်ယေရှုဘုရားရဲ့အုပ်စိုးခြင်းအောက်မှာရှိတယ်ဆိုလို့ရှင်နေ့စဉ်နဲ့အမျှသခင်ယေရှုဘုရားနဲ့အတူတူလျှောက်လမ်းလေးရရှိတယ်ဆိုလို့ရှင်လောကအပြာရောင်တွေးဆောင်မှုအလုံးလို့ကိုကျွန်တော်တို့တည်ကြည်စွာကြော်လွားဖြတ်သန်းနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ယွေ့ချင်မှုဟာလောကနဲ့ဆိုင်တဲ့အရာတွေအဲကိုတွေ့ချင်ပြီးရတယ်ဆိုလို့ရှင်တော့နှုတ်ကပတ်တော်နဲ့တွေးဖီးပြီးတော့ကျွန်တော်တို့ကစာတန်ရဲ့အုပ်ချုပ်မှုကောက်ကံမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အစဉ်သဖြင့် တတိနဲ့ကျွန်တော်တို့ယက်ဒီအသက်ရှင်မှုပဲဖြစ်ပါတယ်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားတစ်ကယ်နဲ့အရှင်သဖြင့်ကျွန်တော်တို့ကတတိနဲ့ကြည့်ရှုနေတယ်ခရားဖြစ်တယ်လို့ကျွန်တော်တို့အားလုံးစီလဲတတိရှိရှိနဲ့သာဒံရဲ့အုတ်ချုပ်အောက်ကိုမရောက်ဖို့ရွဲ့နေ့စဉ်နဲ့များကျွန်တော်တတိထားပြီးယက်ဒီအသက်ရှင်ရမှာဖြစ်ပါတယ်မှန်ရင်းသောအတွေ့အကြုံကဘယ်ရလာလဲဆိုလို့ရှိကျွန်တော်တို့သာဒံနဲ့လောဘီဆန်နဲ့တုံတိမှုတွေကကျွန်တော်တို့လာခြင်းပဲဖြစ်ပါဘူးနကျွန်တော်ပေါ်ပြခဲ့တဲ့လူဘဝဆိုတော့ ခလာလေးနေရလူကွာမှာတော်တော်ပါပါတောက်တောက်ဆဆန်းနေကြတအောင်ရှဲလောကီဆန်းဆန်းຕົုံတင်ချင်းဟာကျွန်တော်တို့ဝင်းကျင်မှာလူငယ်တွေ ਨੇ အားလုံးကိုဖြာယောင်းတွေးဆောင်နေရှိတယ်ဒါဟာမှားရင်းညအတွေးခေါ်တခုဖြစ်တယ်အဲ့ဒီမှားရင်းညအတွေးခေါ်တွေလူ ਨੇ လူဝင်းကျင်မှာပုံစံမျိုးဆိုနေရက်ဒီရှင်သန်ပြီးတော့ကျွန်တော်တို့လူတွေကိုပျက်စီးရပျက်စီးကြောင်းကိုစာတန်းနေ လောက်ကန်ဆောင်ရွက်လေးရှိတဲ့တွင်ကျွန်တော်တို့အားလုံးဒီလည်းပဲဝေငင်ပကတိညက်ဆွမ်းနဲ့ကျွန်တော်တို့ရက်ဒီတက်ရှင်ရအောင်မှာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ညီကူမမများဘောဝါမတွေးချင်မှန့်ကန်ပါစေ။ဖခင်ကိုတီချွန်းချင်းပညာမြင့်မားအောင်တနေ့နောက်တနေ့နှုတ်ကပတ်တော်ထဲမှာကျွန်တော်တို့ပြည်ကြီးဆိုတာရှောင်းလန်းဖြတ်တန်းရအောင်မှာဖြစ်ပါလေ။ကျွန်တော်တို့ဘဘွားအတွေ့အရေးအကြီးဆုံးနှုတ်ကပတ်တော်ဖြစ်ပါတယ်။နှုတ်ကပတ်တော်ပြင်းတော့စူတောင်းချင်းဖြစ်ပါတယ်။နှုတ်ကပတ်တော်ထဲမှာတက်ရှင်အသက်ရှင်ပြီးတော့စူတောင်းချင်းအားကြီးပြီးတော့ ကျွန်တော်တို့အားလုံးဖယားတိုင်ရဲ့နိုင်ငံတော်ကျေဝင်းရေးပြဖယားညက်တော်သာပလာများဖြစ်နေရက်ဒီအသက်ရှင်မှုပဲဖြစ်ပါဗျာဖယားတိုင်စီလည်းပဲကျွန်တော်တို့အားလုံးကိုပုံတံမျိုးစုံနဲ့အခြေအနေမျိုးစုံမှာအတုံးပြည့်ရရှိရဲဆိုတာကိုနှလုံးသွင်းဆင်ခြင်တည်ပါတယ်တမန်တော်ဤရှင်ဘောလူကတော့ကော၄လူမျိုးမှာရှိတယ်အသိဉာဏ်တင်းသားတယ်ဘာအိုပေါ်ပြထားလဲဆိုလို့ရှင်တေကော1 20နဲ့တက်ပါတေကော1တေကော1ကော1 20နဲ့တက်ပါ ကျွန်တော်တို့အားလုံးကိုးရပါခင်ဗျာခနစ်တော်နဲ့တီးပြီးတော့ပိတ်သိပေးထားတယ်ကျွန်တော်တို့အားလုံးကဖရာရဲ့ပိတ်သိကိုရရှိခံစားရတဲ့ဖရာရဲ့တစားပလာလေးဖြစ်ပါလေတာဝင်းမတူတော့လဲပဲဖရာရဲ့ပိတ်သိကျွန်တော်တို့တန်းမှာရှိနေတယ်ဆိုတော့အမြဲတမ်းကျွန်တော်တို့နှလုံးသွင်းရှင်ကြည်ဖို့ပဲဖြစ်ပါတယ်ဖရာရဲ့ပိတ်သိရှိတဲ့လူတွေဖြစ်တဲ့အတွက်ဖရာရဲ့နိုင်ငံတော်ကျယ်ဝန်းရေးအတွက်ကျွန်တော်တို့အခြေအနေမျိုးစုံမှာပုံစံမျိုးစုံနဲ့ဖရာရဲ့ဘုန်းတော်မှာချင်ရှားစေဖို့အပတ်တက္ကရာအရည်အတဲ့ဆင်ရမှာဖြစ်ပါ ဘုရားကျေနဲ့နှစ်သက်စီရောအသက်တာမှာရက်ဒီတက်ရှင်ရမှာဖြစ်ပါလေတမန်တော်ဝိထုအခန်းကြီး1တအငယ်၈ကိုကြည့်တဲ့အခါမှာနှုတ်ကပတ်တော်ကဘာဟုပေါ်ပြလဲဆိုတော့ထိုတို့မရှိတော့လေသင်တို့အပေါ်သူအန့်ရှင်းသောဝိညာဉ်တော်ရှင်းသက်တော့သင်တို့ဒီတကူကိုခံရ၏ဧရုရှလင်မြို့မှာစာတော်ဓုဒ္ဒပြီရှမာရိပြီဤအကြီးစွန့်နိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်မိန်တော်မူ ရေကောက်ချင်းခံရသောတမန်တော်များကိုတခင်ယေရှုဘုရားကို၌ကမိတ်လုံးမူခဲ့တဲ့မိတ်လုံးမူချက်ဖြစ်ပါတယ်ထို့သူမရှိတော့လဲတင်တို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဆင်းတဲ့တုန်းကကျွန်တော်တို့အားလုံးအဲ့ဒီအချိန်အဲ့ဒီခါကတော့တမန်တော်တွေကိုတခင်ယေရှုဘုရားပြောခဲ့ခြင်းဖြစ်ပါတယ်တန်ရှင်သောဝိညာဉ်တော်ဆင်းတဲ့တည်းခါမှာတင်တို့ဒီတကိုးကိုခံရယူ ရေရ ूज နေမျိုးမှာစတော့ဒုဒ္ဒပိရှမာတိဒီမြေကြီးစွန့်တိုက်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်ဟုမိမ့်တော်မူ၏အင်မတန်မှ၄နှစ်တက်ခေါ်ပြချက်ပင်ဖြစ်ပါလေကျွန်တော်တို့ခရစ်ယာန်အသက်တာဆိုတာတန်신သောဝိညာဉ်တော်ဖရာရဲ့အုပ်စိုးမှုအောက်မှာရှိတဲ့အသက်တာဖြစ်ပါလေဒါကြောင့်တမန်တော်တွေလည်းတမန်တော်တွေလည်းတန်신သောဝိညာဉ်တော်ဖရာစီကနေတကူဥရပြသူတို့အသက်တာမှာညာစွာသောလူတွေကိုပြောင်းလဲစေခဲ့တယ် နာယောဂာဝိဒနာခံစားနေရတဲ့လူတွေကိုပြောက်ကင်းရတဲ့အခွေကိုရရှိခဲ့တယ်ဒါသင်ရှင်းတော်ဝင်တော်ပြားရဲ့လောက်ဆောင်ပြည့်ဖြစ်တယ်ဆိုတာကိုနှလုံးသွင်းရှင်ရမှုဖြစ်ပါတယ်တို့တော်လဲပြီအဲ့ဒီထို့တော့မရှိတော့လဲဆိုတော့ရကစကလိရဲ့အဘွားနှုတ်ကပတ်တော်ကိုပြန်ကြည့်တဲ့အခါမှာတမန်တော်၆ခုထိုတမန်တော်တို့တွင်လေဆူဝေး၍တခင်ပြားယခုအခါကိုတော်သည်ဤဒီလအမျိုးသားတို့အာနိုင်ငံကိုပြန်ပေးလိုမူမြည်တော့ဘေးလျှောက်ကြလေ ไงคุณเนี่ยมาแล้วตะคินพญาก็ทมิฬรออีตะโกรออาภิชซิงรอหมูโดเฉิงกาละติห่ารออขื่นตื่นโหลมาไม่ใช่วูทมิฬรอพญาเนี่ยตะโกรอเนี่ยต่ําหมดท่าในเฉิงกาละดิโตอย่างด้วยต่ําหนอดิมาอขื่นไม่ใช่วูตะคินเยช่วยพญาแค่ๆๆไปเปล่าบาพิโลตรุอ่ะด่ากูบาผิดเลยสอไอ้เฉิงไอ้กากา အီးဒီလာတိုင်းပြည်ကြီးကြီးရောမအဆူရရဲ့အောက်ချုပ်မှုအောက်မှာရှိတဲ့အတွက်သူတို့လည်းလွတ်မြောက်ချင်တယ်။လွတ်မြောက်ချင်တဲ့အတွက်ဒီမေဘုူးမေးခြင်းများဖြစ်ပါတော့။သို့တော်လည်းပဲဖခင်ရဲ့အခွင့်အာဏာနဲ့တတ်မှတ်ထားတဲ့အချိန်ကာလတွေနင်တို့တိဖို့ရအခွင့်မရှိဘူးတဲ့။သို့တော်လည်းပဲတဲ့။မင်းတို့ရှိတဲ့အခွင့်ကတော့တန်신သောဝိညာဉ်တော်ဖခင်ရဲ့ရှင်းသက်ခြင်းကိုခံယူပြီးတော့တကိုးကိုရပြီရော။ညေကြီးစွန်းတိုင်အောင်ငါရဲ့သက်တည်ဖြစ်နိုင်မယ်ဆိုတဲ့အခုကြီးတို့မျိုးမှာရှိတယ်လို့သူကျင်ရှုပရကပေါ်ပြခင်ချင်းဖြစ်ပါတော့။ တို့တော်လည်းပဲတမန်တော်တွေရဲ့စိတ်ထဲမှာတော့သူတို့တိုင်းပြည်ရဲ့အခြေအနေအထားအကိုပဲသူစိတ်ဝင်စားနေရှိရဲဆိုတာကျွန်တော်တို့နားလည်သိရှိရပါတယ်။ဒါပေမဲ့လို့1948ခုနှစ်မှာတော့ဣတီလီလာလူမျိုးတွေရဲ့လက်ထဲကိုဣတီလီလာတိုင်းပြည်ကိုဘုရားပြောင်းပေးခဲ့တယ်ဆိုတာကျွန်တော်တို့သမိုင်းအထောက်အထားများများသိရှိရပါ။ဒါကြောင့်မို့လို့မြေပြင်အခြေအနေမှာနိုင်ငံရေးအခြေအနေဆုတ်ခွင်းနေပါလေ။အမျိုးမျိုးသောပြည်ထောင်ရေးနဲ့ရင်ဆိုင်တုံ့ပြန်ရပါလေ။တို့တော်လည်းပဲကျွန်တော်တို့အားလုံးဒီ ရဲ့ကြီ得得းစွန့်တိ有有口口ုင်အောင်မိမိနေတဲ့နေရာကနေကြီးစွန့်တိုင်အောင်တခင်ယေရှုဘုရားရဲ့တည့်တေကံမဖြစ်တယ်အဲ့ဒီတည့်တေခံမှုလျာအတွက်ကိုလဲတန်신ရောဝิญဉာဉ်ရောရဲ့ရှင်းတည့်ချင်ကိုခံယူပြီးတော့အဲ့ဒီတခုကိုရရှိပြီးတော့တမန်တော်များဤလူကျွန်တော်လောကမှာရက်ဒီတည့်ရှင်ကြာရအောင်လူရဲ့ချင်မှုမှန်ကန်စွာနဲ့ဘဝမှာရက်ပြီးတော့ဘုရားရဲ့ဘုန်းနာမှာထင်ရှားဖို့ရန်အတွက်ကျွန်တော်တို့အတူတကလက်တွဲညီညီနဲ့လောက်ကံဆောင်ရဲ့ကြာရအောင် အာလုံななးသောယုံကြည <Sach Victorian engineering> ်သူတွေကိုအမျိုးမျိုးသောအစွမ်းတက်တီတွေနဲ့မိမိနဲ့တက်ဆိုင်တဲ့အသိန်းတော်မှာဘုရားသခင်ကရွေးကောက်ပြီးရွေးချယ်ခန့်ထားပြီးတော့အသိန်းတော်ရဲ့တာဝန်လုပ်ငန်းဆောင်တာတွေထဲမှာဘုရားသခင်အထုပ်ပြည့်လျှင်ရှိရင်းဆိုတာအရှင်နှလုံးနှလုံးအတွင်းပြီးတော့တတိချက်ဆင်ရှင်ပါတယ်ကျွန်တော်တို့အာလုံးဒီတက်သိကံကောင်းများဖြစ်ပါတယ်ဘုရားသခင်ရဲ့နိုင်ငံတော်ကြည်ဝင်းရေးအတွက်တာဝီယူမှုတာဝန်ခံမှုအပြည့်ရှိရမယ်ဘုရားရဲ့စံပယ်လာတွေဖြစ်ပါတယ် ဖယားရဲနိုင်ငံတော်ခြေဝင်းရေးအတွက်ဖယားစခီကိုယ်တိုင်လောက်ကန်ဆောင်ရွက်လေရှိပါတယ်။ပန်ရှင်သောဝဏ္ဏမောရဲ့တကူကိုရအောင်ဒီပူဖြစ်ပါတယ်။ရွေးချယ်မှုပန်ကြံမှုအရေးကြီးပါတယ်။လောကီတုံ့ပြန်မှုမျိုးကိုမရွေးချယ်ဘဲနှုတ်ကပတ်တော်ရဲ့တုံ့ပြန်မှုကိုရွေးချယ်ပြီးတော့ဖယားရဲ့မျက်တော်တစားပလာများအဖြစ်နဲ့ကျွန်တော်တို့ရဲ့အနာကခိကိုရှင်လန်းဝမ်းမြောက်စွာအတူတူကရှောင်းလန်းကြပါစို့လို့အည်ညာဦးချိန်ကမှာအည်နှုတ်ကပတ်တော်အဖြစ်ခြေတော်ဓမ္မမိတ်ဆွေများကိုခေါ်အားပေးဝิญမြလေပါတယ်။ ทานายาดูเปียศีไตงวะเลอีနှုတ်ကပတ်တော်အဖြစ်ကောင်းချီးပေးပါစေအာမင်